လူငယ်တွေပေါ့နော်မိတယ်ဆိုရင်ဟုတ်တယ်လက်နဲ့ပါလာပါအဟောင်းရှင်မလို့ချင်းဟုတ်တယ်အခုသူ့မိသားစုကဒီလိုမျိုးဗီဒီယိုဓာတ်ပုံတက်လာမှဖန်ခံရမှသူတို့ရဲ့သားသမီးအသက်ရှင်နေမှသိတာဟုတ်တယ်မင်္ဂလာပါဆရာကြီးမင်္ဂလာပါဘုရားအခုဒါတက်ပြတ်နေတဲ့အကြောင်းနေတရားပေါ့နော်တင်းကောင်းနေရှိရဲ့ဆရာကြီးအဲတက်ဘယ်တော့တောင်မှဖွဲ့စည်းပုံပြတ်နေလဲဆိုတဲ့ဟာပေါ့အဲ့ဒါပထမတစ်ခုကတော့ဒါကျွန်တော်ကာဗာဆာလေးဟုတ်တယ်ကာဝေးပစ္စည်းထုတ်လုပ်တဲ့ဆက်ယုံနေပေါ့နော်အဲ့ဆက်ယုံနေဒီကအခုဘာလောက်လာလဲဆိုတော့အဲကျွန်တော်တော်လိုင်းတက်ဖွဲ့တွေကလည်းနားလည်လာပြီသိလာဒီအခုမြောက်လိုင်းစက်တက်မှာဘယ်ဟာအားသာချက်တွေဖြစ်နေလဲဘယ်ဟာအားနည်းချက်တွေဖြစ်နေလဲဆိုတာကိုသိလာတော့ကြတော့အခုဒါလီတက်ဆိုရင်တို့တို့အားသာချက်ဖြစ်နေဟုတ်တယ်အဲ့လိုနေရာမျိုးအခုတော့ရှောက်ပြင်းလာတယ်လှုပ်လာနိုင်ပြီအဲအဲ့လိုပဲဟိုအဲ့လိုပဲလီတက်နီးတူပေါ့နော်နောက်ထပ်အာသူတို့ရဲ့ဒါအာသာချက်ပုံစံဖြစ်နေတာဟာကပ္ပစာနေကပ္ပစာဟုတ်တယ်အင်းဒီကကြားတဲ့ဟာတွေပေါ့နော်လက်နဲ့ငယ်လက်နဲ့ကြီးအဘာညာအကုန်တာထုတ်လုပ်တဲ့ဆက်ယုံနေပေါ့နော်ကပ္ပစာဆက်ယုံနေကလည်းသူတို့တွေအဓိကကြားတယ်ဆိုပြီးတော့ဆေးပြင်းမှတည်းထည့်ပြီးတော့ပြင်းဖို့လှုပ်လာတယ်ရှိလားဟုတ်ဒါဟိုရင်တော့မှဒါယူကြားယူကြားလှုပ်တယ်ပေါ့နော်ဘယ်လိုရှုပ်လိုက်တော့လဲဘယ်လိုပြစ်လိုက်တဲ့ဘာညာဒါမျိုးတွေတွေ့ရအခုနောက်ပိုင်းကျတော့ဒီလိုဟာမျိုးတွေကိုဒါဒါတော်တော်လေးကိုလုံးဖို့ကင်ဖို့အတွက်အဲလှုပ်လာတာရရှိသလိုလုံးနေတာရလည်းရှိတယ်ပေါ့နော်ခက်စိတ်စိတ်လှုပ်လာရရှိလာတော့ကြတော့သူတို့တွေကြောက်လာကြဟုတ်ကဲ့ကြောက်လာတာအဲကာဘာဆာတွေကဘာလို့လဲဆိုတော့သူတို့ဘေးနားပတ်ဝန်းကျင်မှာရှိတဲ့ဒီတက်တည်းရဲ့ဘေးနားပတ်ဝန်းကျင်မှာရှိတဲ့ရွာတွေကိုပြောင်းခိုင်းတာဟုတ်ရွာတွေကိုရွှေ့ခိုင်းတာသူမလုံးကြုံတော့ဘူးမလုံးကြုံတော့မလုံးကြုံတော့ဟုတ်ဟုတ်တော့ဟိုဟိုပါပေါ့နော်သူတို့ဘာသာသူတို့ကိုပဲတီးတန့်နေမှာရတော့မယ်ဆိုပြီးတော့တွေးလာတာပေါ့ဒီနော်ဟုတ်လို့ဆိုတော့တက်ရဲ့ဘေးနားမှာရှိနေတဲ့သူတွေကအစားတက်ကိုထောက်ခံတာမဟုတ်တော့ဘူးဟုတ်တယ်တက်ကိုမထောက်ခံမယ်နဲ့အရင်တော့ဆွေဆိုင်သေးပါလေဒါတက်ဘေးနားမှာရှိရဲဆိုတဲ့လူတွေကတက်ဒီစစ်သားဟောင်းနေဟုတ်ပင်စင်သားတွေဟုတ်တယ်ပင်စင်သားတွေဟုတ်တယ်အဲ့လိုဟာမျိုးကိုဒါအကွက်ရိုက်ပြီးတော့ရောင်းပြီးတဲ့တက်တွေဆိုအများကြီးရှိတယ်ဟုတ်တယ်ဟုတ်အဲ့လိုမျိုးဒါတက်နဲ့နီးစက်တဲ့သူတွေပေါ့ဆရာရဲ့အဲ့ဘေးနားမှာပဲနေကြတယ်ပင်စင်ယူနီးနနတရားနေပဲလာထုတ်ဟုတ်တယ်အဲ့လိုပုံစံမျိုးနေကြတယ်ဒါပြီးရင်တခြားအရက်ဘက်ဟွာလေအများကြီးရှိပါတယ်ဒါပေမဲ့အဲ့လိုမျိုးဘေးနားမှာရှိတယ်ဆိုရင်ဒီတက်နဲ့ဆက်သွယ်ရတာများတယ်ဟုတ်တယ်အများကြတော့သူတို့ရဲ့အတွေ့အကြုံမှာငါတို့ကိုထောက်ခံနေလို့ပဲထင်တာဟုတ်ဒါပေမဲ့အခုကျတော့အဲ့လိုမျိုးနီးကပ်လေးလေးသူတို့တက်မလုံးကြုံလေးလေးလုံးလုံးကြောက်လာပါဘောနော်အလုံးအဲ့ဒါကြောက်တရားသူတို့မှာဟိုကဖြစ်သွားပြီပေါ့ဟုတ်တယ်ဒီဟာဒီရွာလူတွေကငါတို့ကပ္ပစာရင်းတွေဝိုင်းပေးနေလားမသိဘူးဟိုကဖြစ်လိုက်ရင်တော့အဲ့လိုမျိုးကြောက်ပြီးတော့ဟုတ်တယ်ဖေရှားခိုင်းရွာ300လားမသိနော်ဟုတ်တယ်ရွာ300အဲ့တော့300ဖေရှားခိုင်းနေတာဖေရှားခိုင်းနေဖေရှားခိုင်းမှသူဘာလို့လဲဆိုတော့ပြကွင်းမြင်ကွင်းနေရှင်းတယ်ဟုတ်ပြကွင်းမြင်ကွင်းရှင်းနေဆိုတော့ဒီတက်ရဲ့ area အပြင်ပေါ့နော်ကျွန်တော်ပုံမှန်ဆိုရင်စကန်ဆိုတာမီတာလမ်းနေပါလေလောက်ကြရှိတယ်ဟုတ်တယ်အဲမီတာတက်တယ်ဆိုရင်လေမီတာရဲ့အပြင်ဘက်ဟာဆိုရင်ဒါကျွန်တော်တိတ်ပြီးမလောက်ကြအောင်အဲအဲ့လိုနေရာမျိုးတွေကအခုသူကအဲ့လိုနေရာမျိုးတွေမှာပါရှင်းလင်းရည်လေလို့ပြကွင်းမြင်ကွင်းနေရှင်းတယ်ဟုတ်သူတို့တက်ကိုကတ်လာပြီဆိုရင်အဝေးကနေကြုံမြင်အောင်လို့မီတာ200 300 400အဲဒါမျိုးပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့သူကပြက်ကွင်းမြင်ကွင်းရှင်းတာမျိုးတွေလုပ်တယ်လုပ်တော့ကြတော့အနည်းဆုံးတော့ဒါတိပိနေခုတ်ရတယ်ဟုတ်တယ်တော့ရှင်းရတယ်အဲ့လိုရှင်းဖို့တော့အဲ့ဒေသခံရွာသားတွေရွာသားတွေပြန်ခိုင်းတယ်မရိုင်းတာနော်မရိုင်းရွှေခိုင်းနေရတာဟုတ်တယ်အတင်းအတမခိုင်းတာပေါ့ဟုတ်တယ်ဟုတ်တယ်သူတို့စံနာမပါဘူးဗျာနေကြတာတော့ဟုတ်တယ်အဲ့လိုမျိုးဟာသူကအတင်းအဲ့မှာလောက်အပ်ပြီးလုတ်ခိုင်းတယ်လုတ်ခိုင်းတဲ့အခါမှာသူကဘယ်လိုလုတ်ခိုင်းလဲဆိုမနဲ့6ည6လုတ်ခိုင်းတယ်မနဲ့6ည6ဆိုတော့ကျွန်တော်တို့ဒီသူစစ်သားတော်မှဒါရုံးချိန်တွင်ပဲခိုင်းတာဟုတ်တယ်ဟုတ်တယ်မနက်6ဆို6ဆိုတော့တော်တော်မိုင်းတိုင်းဟွာရေပေါ့ဟုတ်တယ်သူစစ်သားတော်မှဒါဆိုင်မနက်9:40ညနေ3:003:00ခွဲဆိုပြီးပြီဟုတ်တယ်ဒါသူရုံးချိန်တွင်ပဲခိုင်းတာပေါ့နော်အဲအဲ့လိုမျိုးခိုင်းတာဟိုမှာပြင်သွားတပတ်ကို3ရက်ပဲနားပြီးဟုတ်3ရက်ပဲနားခိုင်းဟုတ်ပြင်အဲ့လိုခိုင်းတဲ့အတွက်ကိုလောကမှာပြီးဟုတ်အဲ့တော့ပြည်သူကဆိုင်နေ့စဉ်သူကဒါချိုးကြီးရဘက်ဒီမှာဆိုရင်လက်လုံးလက်စားလက်လုံးလက်စားအများကြီးရေပေါ့နော်တနေ့လုံးကတနေ့စားရှိရေတို့ဘာတို့တောင်ရပဲတို့တော့ဘာပဲလုံးလုံးပေါ့နော်ဆိုင်ပြွေးပဲလုံးလုံးဟာထိုင်းမဲတက်တက်ဆရာရဟုတ်တယ်သိရမလားအဲ့လိုမျိုးဟာတွေကအများကြီးရှိရင်တနေ့လုံးမှတနေ့စားအဲ့တို့တို့စီရောတပတ်မှာ၄ရက်လောက်ကသွားပြီးတော့လုံးလုံးပေးနေရတဲ့ပြင်လောကကမပေးဘူးမိုင်းရတာလောကမပေးတော့ဟုတ်ခုနှစ်ရက်လုံးလှုပ်ပြီးတော့ဒါ3ရက်လောက်ပဲဒါသူတို့အတွက်လှုပ်လှုပ်ချင်းရှိတယ်ခုနှစ်ရက်မှာကျန်တဲ့4ရက်ကဒါစစ်တပ်ကកောင်နေခိုင်းတဲ့ဒါလောကဘေးကိုသွားလှုပ်ပြီးနေရဟုတ်သူတို့အကျိုးအတွက်လည်းမဟုတ်စစ်တပ်အကျိုးအတွက်ဟုတ်တယ်အဲ့လိုသွားလှုပ်ပြီးနေရပြီးရင်အဲ့လိုမျိုးလှုပ်တဲ့ချိန်မှာသူကဒီပြောလို့ဆိုလို့သူတို့အဆင်မပြေဘူးဆိုရင်ရိုက်နှက်တာတွေလှုပ်သေးရဟုတ်ဟုတ်လူမဆန်တာပေါ့နော်လူမဆန်တာပေါ့ဆိုရင်လူမဆန်တာပေါ့အဲ့လိုမျိုးပုံစံမျိုးတွေလှုပ်လာတော့ဒါအဲနောက်တစ်ခုကပါလဲဆိုတော့အဲ့သူရဲ့လက်ရှိလုံနေတဲ့ဒေသခံပြည်သူရဲ့လက်ရှိလုံနေတဲ့ဒါကျွန်တော်စိုက်ပျိုးရေးတွေရှိမယ်အဲအသီးနှံတွေပါတွေစိုက်တာပြောတာရှိမယ်ဗျအဲ့လိုဟာမျိုးတွေရေးရတင်ရမယ့်အချိန်တွေရှိ
အခုဆိုအဲ့လိုမျိုးအခြေအနေရှိတယ်အဲ့လိုဟာမျိုးတွေကစရိတ်သိမ်းခွင့်မပေးဘူးဟုတ်သူတို့အလုပ်တွေမှာပဲခိုင်းဟုတ်အဓိကကဒီဟိုရိတ်သိမ်းခွင့်မပေးဘူးဆိုတော့ဘိုးကြီးကဒီဟိုတောင်းသူဆိုတော့ဒီစိုက်ပြိုးပြီးမှပဲဒီဥစ္စာတည်နိုင်ရမှာပဲဥမာစပားပဲဖြစ်ဖြစ်ပဲစင်းကုန်ပဲဖြစ်ဖြစ်ဒါရင်းနေပဲဟိုမိခိုပြီးနေရတော့เนาะသူတို့စားဖို့စားဝတ်နေရေးအတွက်ကဟုတ်တယ်ဒီလိုမပေးဘူးဆိုတော့မပေးဘဲနဲ့အတင်းအဓမ္မတွေလောကခိုင်းစင်မှုတွေနဲ့ဟုတ်တယ်ညင်ပါနှိပ်စက်နေရပါဘီသူဟုတ်တယ်ပြီးတော့ဒီဒီလိုမျိုးဒါဒေသခံတွေအတွက်ကဆရာရအဲစိုက်ပြိုးကြတယ်သားပါတော့ဟုတ်အဲ့လိုမျိုးစိုက်ကြပြိုးကြပြီးဆိုရင်ဒါရိတ်သိမ်းရတဲ့အချိန်ကပဲသူကခံစားခွင့်ရတာလေဟုတ်တယ်ဟုတ်တည့်မလားရှေ့ကကျွန်တော်ကဒါစိုက်ပြိုးရတဲ့အချိန်ဟုတ်အဲ့ကြစိုက်ပြိုးနေတဲ့တောတွင်းမှာကျွန်တော်ကရောင်းလုံးမမြာသေးတာရောင်းလို့ရတဲ့အနေဒါမြာသေးဘူးမြာသေးရိတ်သိမ်းရပြီဆိုတဲ့အချိန်မှာဒါအဲ့ဒါကိုရိတ်သိမ်းပြီးတော့ကျွန်တော်ရောင်းရပြူရမယ်ဟုတ်တယ်အဲ့ခါကျမှပဲဒါလေဘက်ဖို့အတွက်မိသားစုစားဝတ်နေရေးအတွက်ဆိုပြီးတော့ဒါရှာဖွေကြရတာအဲ့အချိန်အရေးကြီးဆုံးအချိန်ပေါ့ပြောရရင်လေဘာလို့ဆိုတော့ကျွန်တော်တော်လိုင်းတက်ဖွဲ့တွေမှာဆရာကြီးတချို့တက်စခန်းနေနားမှာအဲ့လိုအခင်းနေရှိတယ်ဆိုက်ခင်းနေရှိတယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့စခန်းနေရတာစစ်တက်စခန်းနေထားပါတော့အဲ့လိုဆိုက်ခင်းနေရှိတယ်ဒါပေမဲ့အဲ့စစ်တက်စခန်းကိုတိုက်ရမယ်တိုက်ရမယ်ဒါပေမဲ့တိုက်မဲ့အချိန်ကအဲ့လိုမျိုးရိတ်သိမ်းရမှယာစီဖြစ်နေဆိုဘယ်တော့မှမတိုက်ဘူးဟုတ်ကျွန်တော်တော်လိုင်းတက်ဖွဲ့တွေဟုတ်တယ်မတိုက်ဘူးမတိုက်ဘူးသူစောင့်ပြီးရနော်စောင့်ပြီးရဟုတ်ဆောင်ပြည်ပြည်သူတို့တူတူတိတ်ပြောပြီးတော့လုံးဝလုံးရတယ်ဟုတ်တယ်တော့လုံးမတိုက်ဘူးเนาะမတိုက်ဘူးမတိုက်ဘဲနဲ့ပြည်သူဒုက္ခရောက်မှာဆိုလို့ပေါ့เนาะဒါတွေပျက်စီးမှာဆိုလို့ဟုတ်အဲ့လိုမျိုးဒါရိတ်သိမ်းပြီးရဲ့အချိန်ကြမှာသာဒါပြည်သူတန်တူတူတိတ်တိုင်ပင်ပြီးတော့လုံးရရှိတယ်ရှိတော့ကြဒါဘလောက်အထိပြည်သူကိုစင်နာထားရလဲဆိုတဲ့ဟာကိုသိတာစီဒါပေမဲ့စစ်တပ်ကကောင်းနေကြအဲ့လိုမဟုတ်ဘူးဟုတ်ခုနလိုသူတို့ကြောက်လန့်တကြဖြစ်နေတဲ့အပေါ်မှာသူတို့ရဲ့လိုအပ်ချက်တွေကိုပြည်သူကိုလာပြီးတော့ဒုက္ခခံခိုင်းတာဟုတ်အဲ့ပြီးတော့ရပိုင်ခွင့်ဆိုတဲ့ဟာမျိုးနဲ့ဘာမှမပေးဘူးမပေးဘူးပြီးရင်အဲ့ဥစားဆရာကြီးကြည့်ကြည့်တော့တက်ထဲမှာဆိုရှိရအပြင်ကနေလုံသမားငှားတာရှိဟုတ်တယ်ဟုတ်မလားဟုတ်တယ်အဲ့လုံသမားငှားလို့ရတဲ့အခါကျင်းွေအကူလုံးခုမပေးဘဲနဲ့သူတို့ယူလာဟုတ်တယ်မပြောရရင်အတည်းဒီလုံသမားငှားမယ်ကျွန်တော်တို့ဒီဟာအတွက်လုံလုံဖို့အတွက်ကျွန်တော်တက်ကလူရင်းနဲ့မရဘူးအဲ့ကြောင့်လုံသမားငှားမယ်ငှားမယ့်အတွက်ကိုကျွန်တော်ကဘယ်နှစ်ယောက်မှရမယ်ဘယ်နှစ်ယောက်မှရမယ်ဟုတ်တယ်အဲ့တော့ကိုကျွန်တော်ကကုန်ကြစီဘလောက်ရှိတယ်အဲ့ဥစ္စာတွေကိုသူတို့အထက်ကိုတင်တင်ပြီးတော့အဲ့ဒါခွင့်ပြုမိကြပြီဆိုအဲ့ဒါကိုထုတ်ပြီးတော့ဒါဘေးပေးချေရမှာမပေးချေဘဲနဲ့အိတ်ကြတဲ့ထဲဟုတ်အဲ့ကြောင့်ဘလောက်ယုတ်ယုတ်မှမိုင်းရိုက်မိုင်းရိုင်းလဲပေါ့နော်ပြီးတော့ဒါဟိုကြည့်ချင်းအဖြစ်သူတို့တွေဘလောက်တောင်မှကြောက်လန့်တကြဖြစ်နေပြီလဲဆိုတော့ဟာတိတာစီတိတာရယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒါကရင်နေပြည်နယ်မှာပေါ့ဟိုတော့စစ်ကြောင်းတစ်ခုလုံးရှိန်မုံတိုက်ခိုက်တယ်အဲဟိုနေရာဟာအဲနေရာအဲ့မှာခုနစစ်သုံးပံပေါ့နော်စစ်သုံးပံဟိုဟာပေါ့စစ်မှုတန်းအပတ်စဉ်နှစ်ကတက်သားအောင်စော်မိုးဆိုရင်ဒါအခုကြမှာအသက်ရှင်လာခွင့်ပေးဖို့သူ့ရဲ့ဆွေမျိုးတွေကနေပြီးမှဟာဟိုတောင်းမှန်တာတွေပါလိဖြစ်လာပေါ့နော်ဒါပေမဲ့စစ်တက်ကတော့ခုနလိုသူ့ရဲ့ဟိုไตกวยมาจ่าวาบีสุบิ่อเจ้าเปลี่ยนเนี่ยบ่เนาะตะเจไรอ่ะโหยอะกูเล็กชี้อ่ะอิญต้องเนี่ยแกมาดาสิตตะกะนี่ภิ่อบลูพอร์ตาซ้วยมั้ยบลูสิมุทันนี่ขอส่งน้อมมั้ยไอ้อะมาโกรว่าเราอ่ะดีมาไอ้ไม่ตายกินเดียมาตะไหนเราเปลาะแกจ่าเลยเนาะโหปัญญาเป้บ่เนาะดาบูตุตะอนิเนี่ยแหละเปลาะแกเปลาะแกเนี่ยบลูช่องอ่ะมั้ยเจ๊มล่ะโหกูจะไม่ช่องไหนเนาะกู तू อ่ะแล้วตะคูอ่ะ तू อ่ะมีบ่าโหตัวสเปนเปลี่ยนပြီးတော့ကျွေးနေတယ်ကလေးလို့လည်းအခုကျမှသိရတာပေါ့เนาะဒါမန္တလေးတိုင်းဒါအောင်မေတာဇန်ဟုတ်တယ်ဟိုမြို့နေရပါเนาะပြည်ကြီးရန်လုံးရွက်ကွက်ကเนาะဟုတ်တယ်ဒါအခုလက်ရှိကျမှသူတို့ဟိုကြုံတွေ့ရတာပေါ့ဒါသူတို့ရဲ့ရွေးချယ်မှုဒါစစ်တပ်ခိုင်းတမယကိုလောက်တဲ့အတွက်ကြောင့်ပေါ့เนาะရွေးချယ်မှုမှားတဲ့အတွက်ကြောင့်ဒီလိုခံနေရတာပေါ့အခုလက်ရှိရတော့အဲ့ဒါလေဒါကျွန်တော်ဟိုနေ့ကတွေ့လိုက်တယ်တွေ့လိုက်တော့ဆရာရဲ့သူကအသက်ချမ်းသာခွင့်ပေးဖို့အတွက်ကိုသူကမြေတားရက်ခံတာပေါ့လေเนาะဒါပေမဲ့အဲ့ဒါပူကြမလို့ဟုတ်ဟုတ်ပူကြမလို့ဆိုတာကျွန်တော်တို့တက်ဖွဲ့တွေရဲ့အဲ့ဗီဒီယိုအတူလေးမှာသူတို့ရဲ့လေးတန်းမေးနေတဲ့စကားပြောလေးတန်းကိုနားထောင်ကြည့်ရနေတယ်ကျွန်တော်တို့တက်ဖွဲ့တွေကဘလောက်ထိကိုချင်းစာစိတ်စာနာစိတ်ရှိလဲဆိုတာသိတာစီစစ်တပ်ကကောင်းနေလို့ဆဲဆိုမိုက်ရိုင်းပြီးတော့သိရမလားရိုက်နှက်ကန်ကြောက်နေတာတခုမှမတွေ့ရဘူးဟုတ်တယ်ဟုတ်တယ်နော်ကောင်းကောင်းမွန်မဲမေးပြီးတော့အဲဘလောက်ကြာပြီလဲအဲဒါအခုပထမဆုံးတိုက်ပွဲလားအဲဒဏ်ရာရထားရတာဒဏ်ရာရထားရင်ပြရမယ်လေဟုတ်တယ်ဒါမျိုးပုံစံမေးနေတာလုံးဝလက်ပြားနဲ့မတူလက်ပြားနဲ့တော့မထီဘောเนาะဒါဟိုစစ်သုံးပန်းဥပဒေတိုင်းဥပဒေနဲ့အညီလောက်တယ်ဗောနောက်ပြီးခုနအနာသိမ့်မှုဖြစ်စဉ်နောက်ပိုင်းမှာကျတော့စစ်တပ်ကကျွန်တော်တို့ဒီလူငယ်တွေဗောเนาะမိမိတယ်ဆိုရင်ဟုတ်တယ်လက်နဲ့ပါလာပါအဟဲအောင်ရှင်းမလို့ချင်ဟုတ်တယ်မပါရင်ထည့်ပေးသေးတာအဲမပါရင်ထည့်ပြီးပြီးတော့တခါတည်းရှင်းဟုတ်တယ်အသက်ပါတတ်ပလိုက်တာဗောเนาะဟုတ်တယ်ဟိုနောက်တစ်ခုကစစ်ကြောရေးတွေမှာဒါစစ်စိမ်းမေးမြန်းပြီးတော့အတက်ပြမှုတွေလှုပ်ပြတယ်။လောင်းပြန်လာထုတ်ဟုတ်တယ်ဟုတ်တယ်ဟိုဒီအခုတော်လိုင်းကြီးကျွန်တော်တို့တော်လိုင်းကြီးရဲဘော်တွေကတော့ဘယ်တော့မှဟိုအဲ့ဒီတုန်းကဆိုရင်ဒါဆန္ဒပြတဲ့ဟာပဲရှိသေးရနော်အခုလိုလက်နဲ့ပြန်ကင်ပြီးမတိုက်သေးဘူးနော်ဟုတ်တယ်အဲ့ဒါတော့ပြည်သူအလို့လှုပ်တာဟုတ်တယ်အဲ့ဒါတော့မှခုနလိုလက်နဲ့တွေ့ရင်ရအောင်ရှင်းမထားနဲ့လို့ဟုတ်တယ်ဒါတခါတည်းရှင်းပြတာပေါ့နော်ဒါပေမဲ့ကျွန်တော်တို့တော်လိုင်းကြီးရဲဘော်တွေကစစ်တပ်ကလှုပ်ရက်တွေလိုမျိုးလူယုံမှာတိုက်လို့မလှုပ်ဘူးပေါ့နော်ဒါပဲ
ဘယ်နေရာဘယ်ဒေတာပဲဖြစ်ဖြစ်ကျွန်တော်တို့တော်လိုင်းကြီးရဲဘော်တွေက73ပန်းဆို73ပန်းဥရီနဲ့ပဲထားတာအခုလက်ရှိလဲခုနလိုဒေတာမှာမိရဲ့ခုနခိုင်တက်မိုးလို့လူမျိုးတွေတောင်မှအခုလက်ရှိရှိနေတော့ပဲပေါ့နော်ဟုတ်တယ်ဟုတ်တယ်ပြီးတော့ကျွန်တော်ပြောချင်တာကြဆရာဟိုပြည်သူကတော့ပဲလို့ကြစားညက်တာပေါ့နော်ပဲလို့ကြစားညက်တယ်ဆိုတော့ဒီလိုပြောရင်လည်းကောင်းတော့မကောင်းဘူးဒါပေမဲ့လည်းဟုတ်တယ်ဟိုသူကတချို့ကြတော့ငွေကြေးလည်းမရှိဘူးရှောင်းမိုးတိမ်းဖို့လည်းအခွင့်အရေးမရဘူးပြီးတော့ကြတော့အဲဒီမိသားစုမှာသူမရှိလို့မဖြစ်ဘူးဆိုတဲ့အနေထားနဲ့သူကနေလိုက်ရတယ်အဲအားကြောင့်မလို့သူတို့တွေစူဆောင်းခံရတယ်ဗျာစူဆောင်းခံရတယ်ခုနလိုအတင်းအမားစူဆောင်းပြီးတော့တင်တန်းပေးတယ်တင်တန်းစင်တာနဲ့တင်တန်းပေးပြီးတော့ဒါတီလန်းအောင်ပို့တယ်ဒါမျိုးတွေနဲ့တော်စီရဲ့ကန်ကောင်းလို့ဒါတော်လိုင်းတက်ဖွဲ့တွေကဒါအရှင်မီလို့လေနော်ဟုတ်တယ်ဟုတ်တယ်ပြီးတော့ကြတော့ခုနလိုပေါ့စစ်တပ်ကရုံမာတယ်ရုံမာတယ်ဆိုတာဗျာအခုသူ့မိသားစုကဒီလိုမျိုးဗီဒီယိုဓာတ်ပုံတက်လာမှဖမ်းခံရမှသူတို့ရဲ့ဒါသမီးအသက်ရှင်နေမှာတိတာဟုတ်တယ်စစ်တပ်ကသူတို့ကိုပို့တာသေးပြီဆိုပြီးတော့ပို့တာဟုတ်တယ်မှန်တယ်ဟုတ်တယ်နော်အဲ့ကြဘလောက်တောင်တာဝန်မဲ့တယ်လဲဆိုတဲ့ဟာကိုသိစေချင်တာပါနော်အဲ့ကြကျွန်တော်ကပြောချင်တာကခုနလိုပေါ့ကိုရွေးချယ်စရာမရှိဘူးဆိုတာတော့မှန်တယ်ဒါပေမဲ့အဲ့ဒါကပြည်သူရဲ့ရွေးချယ်မှုဖြစ်တဲ့အတွက်ကျွန်တော်တို့ကဘာမှပြောလို့မရဘူးတော်လိုင်းတက်ဖွဲ့တွေတဲ့ကိုအတင်းလာပါဆိုပြီးတော့ကျွန်တော်ကခေါ်လို့မရသလိုဟုတ်တယ်စစ်တပ်ဘက်ကနေပြီးတော့ပြတိုက်ပါဆိုပြီးတော့ကျွန်တော်ကပြောမှာမဟုတ်ဘူးဒါပေမဲ့ကိုရဲ့ရွေးချယ်မှုကြောင့်မလို့ဒီလိုဖြစ်သွားပြီဆိုတဲ့ဟာကိုကျွန်တော်ကဘာမှအပြစ်သွက်တင်လို့မရဘူးဒါပေမဲ့အဲ့လိုရွေးချယ်လိုက်တဲ့ဟာအခုဘာတွေဖြစ်လာပြီလဲဆိုတဲ့ဟာကိုချားသူတွေမြင်ဖို့လိုတယ်ဟုတ်တယ်မြင်ဖို့လိုတယ်ဝါထင်နေတာဝါထင်နေမယ်လေနော်ချိန်ပါလေဘိုးကြီးမြင်တဲ့အတိုင်းပဲလေဒါအအောင်ဆုံးမိုးမှာမဟုတ်ဘူးကျွန်တော်တို့ဒါစစ်မှုထမ်းဖို့အတွက်ဆိုပြီးတော့စစ်တပ်ကခေါ်သွားတဲ့ဟိုဘယ်လိုပြောမလဲစပင်တိုးတိုးညှက်ထားပြီးတော့မှဟုတ်တယ်ဟုတ်လားကြီးလေဟုတ်တယ်ဟုတ်လားအောင်လေးမှောက်တာမှောက်တာအဲဟုတ်တယ်အဲဂရုံးနေတန်းစီနေဟဲ့တည့်ရမလားဟုတ်တယ်အကုန်လုံးလိုလက်ဟိုကောင်းမွန်တင်ပြီးတော့ကောင်းမွန်လက်တင်ပြီးတော့ဟဲ့အောင်မှောက်တာမှောက်တာဆိုဒါကရုံးပဲကရုံးပေါက်စားတယ်အများကြီးပဲဒါတချို့ဆိုဒါပျော်သွားမှာပဲဟုတ်တယ်တော်လိုင်းရဲဘော်တွေလက်ထက်ရောက်သွားလို့ဟိုစင်ပတိုက်ခင်မှာဒါတက်ချမ်းသာခွင့်ရခဲ့တဲ့ဖြစ်စဉ်တွေအများကြီးပဲအများကြီးပဲเนาะဒါအခုသူ့မိသားစုအနေနဲ့ကတော့ခုနလိုအသက်အနည်းဖြစ်မှာတော့ပူကြမလို့အောင်တက်ဖွဲ့ဝင်တွေကစာနာစိတ်အပြည့်ရှိတယ်စစ်တုံမန်တော့စစ်တုံမန်လို့ပဲသဘောထားမယ်ဒါပေမဲ့အဲပြန်လွှတ်ပေးပါဘာညာဆိုတဲ့ဟာမျိုးကတော့ဖြစ်လာစရာအကြောင်းမရှိဘူးပေါ့လေเนาะဘာလို့ဆိုတော့မင်းအွန်လိုင်းဘက်ကလက်နဲ့ကင်ပြီးတော့ဝင်တိုက်ပေးပြီဆိုတာနဲ့ကျွန်တော်တို့ရန်သူပဲလေဒါပေမဲ့ကျွန်တော်ကအရှင်လက်ရဖန်ဆီးမိတဲ့ခါမှာတော့ခုနလိုမျိုးစစ်တပ်ကကောင်းနေလိုမျိုးအကျင့်ဆိုးတွေတော့ကျွန်တော်ကလုံးဝမဟုတ်ပါဘူးပေါ့เนาะအဲ့အတွက်တို့လည်းတိတ်စိတ်ပူကြတော့မရှိဘူးဒါပေမဲ့တို့အစာထက်စိတ်ပူရမယ့်ကောင်းနေရှိတယ်ဟုတ်တယ်အဲ့ဒါအုတ်ချုပ်ရင်မူတယ်ဟုတ်ဟုတ်အခုသူ့ကိုဆိုရင်အဲ့လိုပဲပေါ့နော်ဒါမဲပေါက်တယ်ဆိုပြီးတော့ဆွဲခေါ်သွားလားဟုတ်တယ်မဲပေါက်တယ်ဆိုတော့အတင်းအဓမ္မဒါအုပ်ချုပ်ရေးမှုတွေကဒါစစ်ကောင်စီခိုင်းသမျှလှုပ်ပေးလိုက်လို့သူတို့တွေဒီလိုဖြစ်သွားတာဟုတ်ဟုတ်အခုသူတို့တွေကမတည်ဘဲနဲ့ဒီဘက်ကိုရောက်လာပြီဟုတ်မတည်ဘူးလေဟုတ်ဟုတ်သူတို့အသက်ရှင်သေးရလေဟုတ်တယ်သူတို့ဘလို့အဖမ်းခံလိုက်ရလဲဘလို့အသွင်းခံလိုက်ရလဲဆိုတော့ဟာကိုတေချာပေါက်အများကြီးပြန်ပြောပြမှာဟုတ်တယ်ဟုတ်တယ်မင်းတို့အုပ်ချုပ်ရေးမှုတွေပြေတော့ဟုတ်ခါကြတယ်သူဆိုတာတကယ်မရှိစင်းရတာလေစပိန်ကဲစပိန်ပြင်နေလို့ဒါတကယ်တမ်းခုနအုပ်ချုပ်ရေးမှုလို့ကောင်မျိုးဘွေရပတ်စံလက်မထိုးနိုင်တော့ဟုတ်တယ်ဆွဲစီပြီးတော့ဒါအုပ်ချုပ်ရေးမှုဆိုတဲ့ကောင်တွေကလည်းဘွေရလှုပ်ရှားနေတာဟုတ်တယ်လှုပ်ရှားနေရမှာခုနလိုခုနဟိုလူစားထိုးကျင်တာသူတို့သားသမီးကြတယောက်မှမပေါ့လူစားထိုးကျင်တယ်ဆိုပြီးတိတ်90ဟုတ်တယ်တိတ်100သူတို့နှိုက်တဲ့မဲကထူးဆန်းတယ်ဗျဟုတ်တယ်သူများပဲပေါ့တာသူတို့မိသားစုမပေါ့အရှိစင်းရန်သားတွေကိုပဲတိုက်ကက်ထားပြီးတော့ဟုတ်တယ်ဒီအုပ်ချုပ်ရေးမှုတွေကလှုပ်နေတာပေါ့နော်ဟုတ်တယ်အခုအဲ့တော့အဲ့ဟာတွေအခုဖို့ဖို့ထုတ်တော့မဲ့နေသားဖြစ်လာပြီအဲ့ကောင်တွေပြေးရမဲ့အချင်းကြီးရောက်နေပြီပြီးရင်အခုဒီသတင်းတွေတဲမှာဆိုရင်နာမည်တွေရက်ွက်တွေပါပါတယ်နော်အဲလိပ်စာတွေပါပါတယ်နော်အဲကြတော့အဲ့လိပ်စာအုပ်ချုပ်ရေးမှုဆိုတဲ့ကောင်မျိုးတွေကတော့ဒါလစ်ဖို့စဉ်းစားထားဟုတ်တယ်ဘောနော်ဒါဝင်ချတောင်းပန်ဖို့စဉ်းစားထားဟုတ်တယ်ပြီးတော့ဒီအပြစ်ကြွေးတွေကိုဆက်ဖို့စဉ်းစားထားဗောနော်အပြစ်ပေးတာတွေကတော့တောက်လျှောက်လိုက်လာပါဗောနော်အဲ့တော့ဒါဒီတစ်ခုပဲရှိသေးတယ်နေရာအနှက်မှာအဲ့လိုမျိုးပုံစံမျိုးနဲ့ဒါလက်ရဖန်းစီမိတဲ့သူတွေကအများကြီးရှိနေအောင်ပါအခုဆိုတောင်ကုန်ပါဆိုလဲအများကြီးလက်နှက်ချရနော်ဟုတ်တယ်ဒါဟိုဒီဟိုပါဗောရခိုင်ပြည်နယ်တောင်ကုန်ဒါအမှတ်5ဆစ်စီကိုကဲမှုဟုတ်တယ်ဌာနဟိုအမှတ်5ဆစ်စီကိုကဲမှုဌာနချုပ်ရဲ့လက်အောက်ခံပေါ့ခမရကျွန်တော်တို့အဲ346တို့နောက်ပြောခမရ544 544တော့ဟုတ်တယ်အလံဖြူထောင်းတာတွေဟိုအေးချီမလက်နဲ့ချအညံ့ခံပြီးအလံဖြူထောင်းတာတွေပေါ့နော်အလံဖြူစစ်ကြောင်းအများလိုက်လဲများလိုက်တကယ်ကျိုးဆိုပါတယ်ဒီတန်းတော့ဒီသူတို့ရဲ့ဘွေစုပ်ပြတ်ချက်တာမှန်ကန်တယ်မှန်ကန်တယ်စောစောဆစ်စီဒါပြည်သူ့ဘက်ကချက်တည်ပြီးတော့ဟုတ်တယ်ဟိုလက်နက်ချရက်ဒီရက်ဒီမယ်ဆိုရင်တို့ရဲ့အသက်ချမ်းသာခွင့်ရှားမယ်လို့ကျွန်တော်တို့အခုကတော့ဒါတို့ကအသက်ချမ်းသာခွင့်လောက်ပဲတို့ကမျှော်လို့ရမယ်ဟုတ်ဟုတ်အဲခုနလိုတခြားဒါဘကူးပြောင်းတဲ့သူတွေပေါ့နော်အဓိကတော့တိုက်ပွဲမဖြစ်ခင်မှာဘကူးပြောင်းတဲ့သူတွေအဲ့လိုမျိုးသူတွေရတဲ့အခွင့်အရေးမျိုးတော့တို့ကရမှာတော့မဟုတ်ဘူးပေါ့ဟုတ်တယ်အဲဆိုတော့ဒါအလံမျိုးထောင်းတာလက်နက်ချတာဖြစ်တဲ့အတွက်အဲ့ဒီဟာနဲ့တန်တဲ့အခွင့်အရေးမျိုးတော့ရမှာပေါ့ပြီးမှာပေါ့အဲ့ကြောင့်မလို့အဲ့ထက်ပိုတဲ့အခွင့်အရေးတွေရစေချင်လို့ကျွန်တော်တို့ကဒီစကားမျိုးတွေပြောနေတာဟုတ်တယ်အဲဒီကိစ္စကလူသားချင်းစာနာလို့
ပြီးရင်ဒါကျွန်တော်တို့တပ်ဖွဲ့အတွက်လည်းတကယ်ကိုဒါလုံးဝဝင်ဝင် situation အဲကြောင့်မလို့ကျွန်တော်ကဒီလိုမျိုးစကားမျိုးတွေပြောနေတာအဲ့တော့အဲ့လိုမျိုးဖြစ်ဖို့အတွက်ကိုတနက်မဖောက်ခင်ကနေကမှနော်တိုက်ပွဲမဖြစ်ခင်ကနေကမှကိုယ်မှကင်ဆောင်ထားတဲ့လက်နက်ကိုယူသားလာခဲ့ဟုတ်တယ်အဖွဲလိုက်တိုင်ပင်လို့ရအဖွဲလိုက်တာပူပေါင်းလာခဲ့ပူပေါင်းလို့လည်းရတယ်တကယ်ဟာကျွန်တော်တို့ကလုံးမှာဆိုရင်ဟုတ်တယ်လေလွယ်လွယ်လေးရနော်ဟုတ်တယ်လေကျွန်တော်ဘာလို့ဟိုဟွာပေါ့အသက်ဆုံးချုပ်ခံပြီးတော့ဟုတ်တယ်တိုက်နေမှာလဲနော်တော်လိုင်းရောအခုလက်ရှိလည်းပိုမြင်တဲ့အတိုင်းပဲတနိုင်ငံလုံးတိုက်တာနဲ့မြို့ပေါင်း80ရှစ်မြို့ဟုတ်တယ်မလားမကြက်ပူများဖို့ပဲရှိတယ်နောက်တရက်နေ့ရက်လောက်ဆိုရင်မြို့ပေါင်း90တွေပါ90တွေကျော်တော့မယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါအဲ့သဘောထားကိုလည်းဟိုပြည်ပြင်းရဲ့အနေထားကိုလည်းနားလေဘူးနားလေဘူးလို့တာပေါ့နော်သူတို့အမြင်မှန်တွေရဖို့လို့ပြီးမင်းတို့တိုက်နေတဲ့တိုက်ပွဲကဘယ်တော့မှနိုင်မှာမဟုတ်တော့ဘူးဟုတ်တယ်ဟုတ်ဘာလို့လဲဆိုတော့မင်းတို့ဟိုလုံးဝလက်နက်ဆိုတာဘာမှမသိဘူးဆိုတဲ့အခြေအနေမှာတော့ဒီဒီတော်လိုင်းတက်ဖွဲ့တွေပေါ့နော်တော်လိုင်းတက်ဖွဲ့အနေနဲ့လက်နက်ဆိုတာဘာမှကိုမသိဘူးလက်နက်ဆိုတာဘလို့ကန်ရမှမသိဘူးဆိုတဲ့အခြေအနေမှာတော့မင်းတို့မနိုင်ခဲ့တာကွာအဲ့တော့ကျတော့အခုလက်နက်ကိုကိုယ်တိုင်မှထုတ်နေပြီဆိုတဲ့အချိန်မှာတော့မင်းတို့နိုင်ကြအကြောင်းကိုရှိတော့ရှိတော့အဲ့ကျဘလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့အခြေအနေမှာကိုသိပြီးတော့ပေါ့နော်ဒါဒီဘက်ကိုကုပြောင်းဖို့အတွက်ကိုစူးစမ်းပါအလင်းဝင်မှာလက်နက်ချပါပေါ့နော်ပြီးတော့သူတို့ရဲ့မိသားစုတွေအနေနဲ့လည်းပေါ့နော်အခုလိုမျိုးဖန်ဆီးခံလိုက်ရပြီဆိုတဲ့ခါကျမှကျမသားလေးကိုတက်ရှုံဝင်ပေးပါဆိုတဲ့ဟာမျိုးပြောနေမှာထက်ဟုတ်တယ်အဲ့လိုမျိုးမဖြစ်ခင်ကနေကနင်းအဲ့လိုတွေမလုပ်နဲ့နင်းရတဲ့နီးနဲ့ထွက်ပြေးဟုတ်တယ်နောက်ဆုံးဒါဖုံးကန်ခွင့်မရှိဘူးဘာဘူးညာဘူးဆိုရင်တော့မှသူတို့တွေဒီလိုဖြစ်သွားပြီဆိုရင်ဒီလိုအသည့်တွေရှိနေအောင်အစနဲ့ကြိုးပြောဟုတ်တယ်ကြိုးပြောဒါတချို့ဆိုရှိတယ်ဟုတ်တယ်ဟိုအသည့်ရှိလို့ပဲခုနကဆွေမျိုးသားချင်းတွေကထောက်ပံ့ပြီးတော့မှခုနကလွတ်မြောက်နေပြီဒီပို့တာမျိုးပေါ့အခုဆိုရင်လည်းဘိုးကြီးကလည်းဒါတနိုင်ငံလုံးမှာလွတ်မြောက်နယ်မြေတွေအများကြီးပဲအများကြီးဖြစ်တော့ဆရာအများကြီးပဲဟိုရင်တော့ဒါဟိုဘယ်လိုပြောမလဲစစ်မှုဟိုမျိုးတွေမတင်ထားတဲ့အတွက်ကြောင့်လွတ်မြောက်နယ်မြေမရှိဘူးဆိုရင်ပဲအခုလက်ရှိမှာလွတ်မြောက်နယ်မြေတွေအများကြီးပဲဟုတ်တယ်တိုက်တဲ့နေရာသွားလို့ရတယ်ဟုတ်တယ်အဓိကစစ်တပ်ရဲ့ထိန်းချုပ်မှုအောက်မှာမရှိတော့တဲ့နယ်မြေတွေဒေသတွေအများကြီးဖြစ်လာတယ်အဲ့ကြအရင်ထပ်ပို့ပြီးတော့လကူတဲ့အခြေအနေမျိုးတွေဖြစ်လာတော့မှာပါဗောနော်အဲ့ကြောင့်မလို့ကျွန်တော်တို့ဒါဒေါ်လိုင်းပြည်သူတွေအနေနဲ့ရောဒေါ်လိုင်းတပ်ဖွဲ့တွေအနေနဲ့ရောဒီရက်ထဲမှာရရှိတဲ့သတင်းအချက်အလက်တွေအရလည်းအရန်ကောင်းတယ်ပြီးတော့ရှေ့ဆက်ဖြစ်လာမယ့်ဟာတွေကိုလည်းကြိုတင်ခန့်မှန်းလို့ရတယ်ဒါသူတို့ဖေးလဲအခြေအနေမကောင်းတော့ဘူးလေနော်အဲကြောင့်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့တော်လိုင်းရအောင်အောင်ပါအဲ့တော့ဒီနှုံးနဲ့ကျွန်တော်ဆက်သွားဖို့လိုတယ်ကိုယ့်ရဲ့ပါဝင်နေတဲ့ကဏ္ဍအသီးသီးမှာကိုဒီထက်ပို့ပြီးတော့တာဝန်ကြည့်အောင်ဘလို့လုပ်ကြမလဲဆိုတဲ့စိတ်မျိုးနဲ့ဆက်သွားမယ်ဆိုရင်ကျွန်တော်တို့တော်လိုင်းရအသေးချာပေါ့အောင်အောင်ပါလို့ပြောချင်တာပါမှန်ပါတယ်ဟုတ်ပြီ